ba knowledge program training မှာကျူးပါတယ်ကျွန်တော်ဒီတော့ဖော်ပြမယ်ဘလို့ chapter လေးကတော့ကျွန်တော်တို့ Word နဲ့ Excel Microsoft Office Word Excel တွေမှာเนาะဖြစ်နေကြတဲ့ပြဿနာလေးဖြစ်ပါတယ်။ဘာလဲဆိုတော့ဒီမှာကျွန်တော် group တစ်ခုမှာမြင်မြင်ထားတာကိုတွေ့ရှိရပါတယ်။ Okay ဘာလဲဆိုတော့ Excel မှာဒီမှာတော့ Word နဲ့ Excel မှာတဲ့ view အောင်ဘယ်လိုပြန်ပြောင်းအောင်မလဲဒီ screen ဖြစ်နေပါတယ်เนาะဒီကောင်က background ဒီ page color ပေါ့เนาะဒီနောက်ကဟာတော့ရှိပါသေးတယ်။နောက်ကဟာ theme ပေါ့เนาะ Okay အဲ့ဒါလေးဘယ်လိုပြန်ပြောင်းမလဲဆိုတာလေးရှိတယ်။နောက်တစ်ခုဒီမှာရှိပြောင်းနေတယ်။နောက်တစ်ခုကရှိပြောင်းနေဆိုတဲ့ဟာလေးကိုမြင်မြင်ထားဖြစ်ပါတယ်เนาะဒီမှာရှိပြောင်းနေတဲ့ဒီမှာအောက်ကရှိအစ်လို့ယူရတဲ့ဟာလေးပြရောက်သွားတယ်โอเคအဲ့လေးဖော်ပြမှာဖြစ်ပါတယ်เนาะโอเคကြည့်လိုက်ကြအောင်ကျွန်တော်တို့ Excel ဖွင့်မယ်ဒီဆုံးကျွန်တော် background ကိုပေါ့တခါလေးဒီမှာနေပြောင်းပြအောင်โอเคဒီမှာဆိုရင်အနေအောင် screen ပထမမေကုန်းဖြစ်တဲ့ 180 ပုံစံမှာဒီမှာ screen အမဲအောင်ဖြစ်နေပါတော့โอเคโอเคเนาะဒီမှာအမဲအောင်ဖြစ်နေပါเนาะโอเคအဲ့တော့ဒါဘယ်လိုလုပ်မလဲဆိုတော့အရင်ဆုံးဒီမှာအမဲအောင်ဖြစ်နေတဲ့လူတွေအတွက်ကဒါအဖြစ်အောင်ပေါ့เนาะဒီမှာအမဲအောင်ဖြစ်နေဆိုရင်ဥပမာဘယ်ကိုသွားမလဲဆိုတာကိုကျွန်တော်ပြောပြမှာဖြစ်ပါတယ်အဓိကဒီနောက်ကဟာတွေကလည်း theme ကိုခေါ်ပါတယ်เนาะဒီနောက်ကဟာတွေပါပြောင်းလဲနေ theme ပေါ့เนาะဒီမှာသူဒုတက်မေကွန်တာ sheet နော်ဒီ sheet တက်လို့တဲ့ဘာလေးပြောင်းနေပါရဲ့တဲ့နော်အဲ့တော့ဒီ Excel ကိုဖွင့်ပြီးသားဆိုတော့ကျွန်တော် sheet တက်လို့တာလေးပြောင်းနေတာဟာလေးကိုကျွန်တော်ဖော်ပြလိုက်ပါမယ်နော် okay โอเคဒီမှာဆိုရင်ကျွန်တော် sheet အောက်က sheet ပြောင်းနေပါเนาะ sheet ဘာတိုင်းနဲ့ပြောင်းနေပါအဲ့ဒီအတွက်ကျွန်တော်လောက်မှာကတော့ file ကိုသွားပါမယ်ပြီးရင် option ကိုသွားပါမယ်ပြီးရင်ကျွန်တော်တို့ advance ကိုသွားပါမယ်ပြီးရင် scroll down ဆွဲကြပါ edit option မဟုတ်သေးပါဘူးကနံ copy and paste မဟုတ်ပါဘူး pan လည်းမဟုတ်သေးပါဘူး chat လည်းမဟုတ်ပါဘူး display လည်းမဟုတ်ပါဘူး display option for this wallpaper เนาะဒီ book အတွက်ကိုဖြစ်ပါ text ဆိုရင် finding အတွက်ကိုဒီမှာကျွန်တော် show sheet tab ဆိုတာလေးဖြစ်နေပါတယ်เนาะcollect ဖြစ်နေပါတယ်အဲ့ဒါကို uncheck ဖြစ်နေပါတယ် check လုပ်ခဲ့ပါပြီး okay ပါโอเคအဲ့ဒါဆိုရင်ပေါ်လာပါတယ်တွေ့လားမသိဘူးเนาะโอเคဒါကကျွန်တော်တို့မိမိထိုင်ပြဿနာတစ်ခုပြီးတော့ပါเนาะโอเคအဲ့တော့ကျွန်တော်တို့ဟိုလောက်ပါမယ်ကျွန်တော်တို့ဟိုတင်းနေနဲ့ဟိုင်းနဲ့ background နေနဲ့ကြောင်းပါမယ်เนาะโอเคအဲ့တော့ကျွန်တော်တို့ web ကိုဖွင့်လိုက်ပါမယ်ဝက်ကိုဖွင့်ရပါမယ်โอเคသူကဒီမှာအဖြူအောင်ဖြစ်နေเนาะနောက်ကဒီကောင်အမေနောက်ကအဖြူဖြစ်နေပါတယ်เนาะသူကတော့တူတူပါပဲဒီအရှက်ကောင်ကျွန်တော်တို့ဒီ color လို့ခေါ်ပါတယ်เนาะ color ကိုခေါ်ပါတယ်အဲ့တော့အရှက်ကောင် color ကိုအရင်ပြောင်းပြပါမယ်ကျွန်တော်တို့အဲ့တော့ဒီမှာရှိပါတယ်ဒီမှာကျွန်တော် menu tab ရှိပါတယ်เนาะ file သွားပါမယ် file ပြီးတော့ကျွန်တော်တို့ account သွားပါမယ်အကောင့်မှာကျွန်တော် black ဖြစ်နေပါတယ် colorful ပြီးပါမယ်အဲ့မှာ colorful ဖြစ်သွားပါပြီเนาะအဲ့မှာ home ပြန်သွားပါမယ်เนาะကျွန်တော်တို့ဒီမှာဒီပုံလေးဖြစ်နေပါတယ်เนาะသူအမြင်ထားတာကသူကဒီပုံစံကိုဒီလို design ဖြစ်နေပါတယ်เนาะဒီမှာ page color မရအောင်เนาะဒါမျိုးဖြစ်နေရပါသူကဒါမျိုးဖြစ်နေရပါအဲ့တော့ကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ view ပြန်ပြောင်းလို့ရပါတယ်เนาะโอเคအားလုံးပဲဘောပေါ်တယ်ဒီမှာ page color မှာပြောင်းလို့ရပါတယ်เนาะ page color မှာကိုစိတ်သက်ပြောင်းလိုက်လို့ရပါတယ်เนาะโอเคအားလုံးပဲနားလည်တော့ပေါ်ပြန်မျိုးစားနားမလည်ပါ comment တို့ဒီမဟုတ် messenger မှာလာရောက်နေနေနိုင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်